ပရိသတ်များအလုံးမင်းမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရယ်ပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့ဒေသချုပ်မှာယနေ့ညတကောင်းကျော်မနက်ဖြန်မနက်အစောပိုင်းမှာမိုးများပြီးတောင်ကျကျနေမြေပြိုခြင်းအန်ရီသတိထားတဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါရယ်ဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေစဉ်နေ့တိုင်းပြည်ရင်းပြပါသုတရတဆောင်းနေနေတူဖြစ်မှန်သေးထိတ်ရင်မှုကိုရေးစကြောင်းတွေကိုစင်ဆက်မပြတ်စူးစီးတင်ဆက်ပေးနေတဲ့ကျမတို့ရဲ့မြန်မာကို channel လေးကိုမျက်ချင်မပြတ်စောင့်ကြည့်နေဆိုရင် subscribe ဆိုတဲ့အနီအောင်စာတန်းလေးကိုနှိပ်ပြီးအပိတ်ထားဖို့လိုပါတယ်ရှင်ပြည်သူများရှင် typhoon မွန်နိုင်းရဲ့ကျွမ်းကျင်နေရွှေလျားဝင်ရောက်လာမှုကြောင့်ဒေသချုပ်မှာဒီနေ့ညတကောင်ကျော်မနေ့ဖြန်မနေ့ပိုင်းစောပိုင်းမှာမိုးများနိုင်ပြီးတောင်ကျရေနဲ့မြေပြိုခြင်းအန္တရာယ်တွေကိုသတိထားသင့်တယ်လို့အပြည့်ပြည့်ဆိုင်ရာမိုးလေဝသစောင့်ကြည့်ခန့်မှန်းနေသူတွေကသတိပေးလိုက်ပါပြီရှမ်းပြည်နယ်ကချင်ပြည်နယ်စကိုင်းတိုင်းနဲ့မန္တလေးတိုင်းဆက်ကမြို့တွေဖြစ်ပြီး၃နာရီတွင်မိုးအကြိမ်လေးလက်မခန့်အထိကျွာသွန်းနိုင်တယ်လို့အတော်များများကပြောနေကြပါပဲဖြစ်ပါတယ်။လာရှိုးဝင်းကျိန်ကိုခိုင်တာမုံညင်နမတူမန်တုံမိုင်းကောမိုင်းလုံးမောက်ကုတ်မိုးမိတ်မပိန်တမိန်တပိတ်ချင်းဝင်းချင်းထီးချိုင်ငအိုးကတာရွှေကူမျိုးလအင်းတော်မုံညင်ဟိုပင်ပမောမိုးမောက်မီမမ်မီစတဲ့ဒေသတွေရဲ့အနီးဝင်းကျင်ဒေသတွေမှာလည်းအထူးသတိထားသင့်ပါတယ်။မိုးမိတ်မန်တုံနမ်ဆန်အဲ့ဒီဝင်းကျင်တွေရဲ့မျိုးလရွှေကူကတာအဲ့ဒီနားမာတွေရဲ့ဆိုရင်တောင်ကျရည်တွေအတော်ဆင်းမဲ့သဘောရှိပြီးအဓိကကတော့အေယာဝရီမြစ်တဲကိုစီးဝင်မှတွေ့တယ်။နောက်တစ်ခုကမြေပြိုနိုင်တဲ့အခြေအနေတွေသတိထားမှာပါ။အဲ့ဒီဒေသတွေမှာအဓိကမိုးရွာသွန်းမှုတွေဖြစ်နိုင်တဲ့အခြေကယနေ့ညတကောင်းကျော်မနက်၂နာရီကနေ၅နာရီခန့်ဖြစ်တယ်လို့သိရပါတယ်။ပြီးခဲ့တဲ့တပတ်ကျော်ဩဂတ်လ23ရက်မနက်စောပိုင်းကလည်းရှမ်းပြည်နယ်တိုင်းတုံမြို့နယ်တွင်မိုးသက်တမ်းစွာရွာသွန်းပြီးတောင်ကျချောင်းရင်နဲ့မျောပါတော်မှုကြောင့်မျိုးသားတဦးနဲ့မျိုးသမီးတဦးတို့တည်ဆုံးခဲ့ရတယ်လို့သိရှိခဲ့ရပါတယ်ရှင်ဆက်လက်ပြီးမိုးလေဝသအခြေအနေတွေကိုတင်ဆက်ရမယ်ဆိုရင်မုန်တိုင်းတစ်လုံးဖြစ်လာအောင်မဲ့အနေထားတွေဟာဆက်လက်ရွှေလျားနိုင်တဲ့လမ်းကြောင်းအခြေအနေတွေရှိနေပြီးလေပြင်းတိုက်ခိုက်နိုင်မဲ့အခြေအနေတွေမိုးသက်ထိုင်နိုင်မဲ့အခြေအနေတွေအထက်လေဝဲစီကြောင် UACC တွေဖြစ်လာနိုင်မဲ့အခြေအနေတွေကိုနေရာတိကျအချိန်တိကျခမန်းကြည့်နိုင်မှုတွေ2015ခုနှစ်ဝန်းကျင်ကလေးကစူးစမ်းခဲ့ပေမယ့်ဒီနှစ်ခေတ်ထိမပေါ်လာခင်ထိမလွယ်ကူခဲ့ပါဘူးယခုအချိန်မှာတော့ Windy application ပေါ်လာပြီးတဲ့နောက်မှာတော့အဓိကခမန်းရေးတဲ့ model တွေဖြစ်တဲ့ခမန်းချက်တွေကိုမြေပြင်မှာတကယ်ဖြစ်လာတဲ့အခြေအနေတွေနဲ့နှိုင်းယှဉ်ပြီးဘယ် model ကဘယ်လောက်ထိတိကျမလဲမှန်ကန်နိုင်မလဲဆိုတာကိုကောက်ချက်ချနိုင်ဖို့နှစ်နှစ်လောက်အသေးစိတ်လေ့လာခဲ့ရပါတယ်မြေပြင်သတင်းချေနေတွေမျှဝေပေးကြတဲ့မိတ်ဆွေတွေကိုလည်းမတွေ့ဘူးမဆုံဘူးကြပါမယ်အချူထူးကျေးဇူးတင်ရှိပါကြောင်းပြောကြပါရစေအခုမုံတိုင်းဖြစ်လာနိုင်ခြေရွှေလျားနိုင်မဲ့လမ်းကြောင်းမုံတိုင်းခြေနေတွေကြောင်းဖြစ်လာနိုင်မဲ့တရမှုတွေအထက်လေဝဲစီကြောင်း UACC တို့မို့အရှိလေဘူးလိုင်းတွေရဲ့ဖြစ်လာနိုင်ခြေတွေကိုခမန်းပုံဖော်တုံးသက်ပေးနိုင်ပေမယ့်ရာဂိုင်းနှုန်းပြည့်တော့မဖြစ်သေးပါဘူး6နာရီတစ်ချိန်အသစ်အသစ်ထွက်ထွက်လာတဲ့ model focus data တွေကြောင်းချိုးတင်ခမန်းချက်ပြောင်းလဲသွားတာတွေရက်အချိန်တရမှုတိုင်းတာအနည်းငယ်လွဲမနေရတွေလည်းအများကြီးရှိပါသေးတယ်။ပိုပြီးတိကျတဲ့ခမန်းချက်တွေရဖို့အတွက်ဆက်ပြီးလေ့လာစူးစမ်းပြီးပြဝေးမြန်မာပြည်သူပေါင်းတဘာဝဘေးအန္တရာယ်များကပ်ဘေးများမှလွတ်ကင်းပြီးစိတ်အေးချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့အလင်းမြန်ပြေဝနိုင်စေရန်အထောက်အကူဖြစ်ရန်အတွက်တင်ဆက်နေပါမယ်ရှင်။ဒီအကြောင်းအရာတွေနဲ့အတူ၃နှစ်တွင်မိုးရေချိန်အများဆုံးလေးလက်မှတ်ခံရွာသွန်းနိုင်မဲ့ဒေသမြေပုံတွေကတော့26ရက်ညတကောင်ကျော်မှ29ရက်မနက်ပိုင်းထိလို့ဆိုထားပါတယ်။ဒါကြောင့်အထူးသဖြင့်ဩဂတ်လ26ရက်ညပိုင်းမှစတင်လာပြီးဩဂတ်လ29ရက်မနက်ပိုင်းတိလာရှိုးကွန်းလွန်ကွန်းကန်နဲ့မိုင်းတုံဒေသတွေမှာမိုးသက်တမ်းမဲ့အခြေအနေတွေကြောင့်ရေကြီးခြင်းတောင်ပြိုခြင်းတွေလည်းဖြစ်ပေါ်နိုင်မယ်လို့သိရပါတယ်။မော်လမြိုင်ချောင်းဆောင်ပတ်ဝန်းကျင်မှာလည်းမြေပြိုမှုတွေနေရာရေကြီးမှုတွေနေရာတွေဖြစ်တော်သတိထားမှာပါ။နောက်တစ်ခုကကရင်ပြည်နယ်ကော့ကရိတ်မြောင်းပြည်လမ်းမကြီးတစ်လျှောက်ဖြစ်ပြီးအဲ့ဒီနေရာတွေဟာမိုးများနိုင်ပါတယ်။တိမ်တိုက်တွေဟာပြန့်ထွက်သွားပြီးဆက်ပြီးတော့ရခိုင်ပြည်နယ်ချင်းပြည်နယ်စကိုင်းမကွေးမန္တလေးသာသဖြင့်တိုင်းနယ်ပြည်နယ်အကုန်လုံးကိုပြန့်ထွက်သွားမှာပါ29ရက်နေ့မနက်ကနေစပြီးတိုင်းပြည်လုံးမှာတိမ်တွေအပြည့်ဖုံးနေတာကိုတွေ့ရပါတယ်အဲ့ဒီတော့တိုင်းပြည်လုံးမှာငိုးရွာလာသွန်းနိုင်ပါတယ်ဝင်လာမဲ့တိမ်တက်ရဲ့အပူချိန်တွေငွေရီဖွဲမှုတွေပေါ်မူတည်ပြီးငိုးအနည်းများလိုက်ပဲကွာခြားသွားမှာဖြစ်ပါတယ်ရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အထိအချိန်ပေးပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တူချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါတယ်ရှင်ပရိသတ်များအားလုံးပဲတာပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုအမြဲဆုံးပိုင်ဆိုင်နိုင်ကြပါစေရှင်